ချစ်ကထူးဆန်းတယ်ဆိုတာမင်းယုံပါမင်းဘယ်လိုဘဝဆိုတာမသိခင်ကတည်းကမြင်ချင်းရင်ခုန်မိတာမင်းဘယ်မှာနေမှန်းမသိပေမဲ့ခဏခဏမင်းကိုတွေ့ချင်နေတာမင်းအပြုတ်မူတိုင်းကိုတိတ်တကူလေးစောင့်ကြည့်နေရတာမင်းအတန်လေးကိုကြားချင်လွန်းလို့အကြောင်းမရှိအကြောင်းချပြီးစကားတွေပြောနေရတာမင်းအကြောင်းအမြဲတမ်းတွေးနေမိတာငါချစ်တဲ့အရာတွေငါကြိုက်တဲ့အရာတွေမြင်တိုင်းမင်းကိုသတိရမိတာငါစိတ်ကူးထဲမှာမင်းကငါချစ်သူဖြစ်နေတာအဲ့ဒါတွေအားလုံးကမင်းကဘယ်သူမှမသိခင်ကတည်းကစတင်ခဲ့တဲ့အရာတွေဖြစ်တယ်ဒါကြောင့်အချစ်ကထူးဆန်းတယ်လို့ပြောတာမင်းဘယ်လိုဘဝမှသိတော့ပိုချစ်သွားမိပြီမင်းမှာသက်ဆိုင်သူရှိမှသိခဲ့ရပြန်တော့ငါအချစ်တွေကိုရက်တမ်းပြစ်ခဲ့ရတာတွေမင်းပျော်နေတာမြင်တော့ငါပါလိုက်ပျော်ခဲ့ရတာတွေမင်းပျော်အောင်လို့နောက်ွယ်ကစူးစမ်းပေးခဲ့တာတွေအဲ့ဒါတွေအားလုံးကလည်းငါရဲ့အချစ်တွေပဲမှုအချစ်ကထူးဆန်းစွာဖြစ်ပေါ်ပြီးထူးဆန်းစွာအသက်ဝင်နေတာမင်းယုံလိုက်ပါ